ကိုယ့်ကိုယ်ပဲနည်းနည်းပြန်စဉ်းစားကြည့်လိုက်ပါကိုယ်ရောတကယ်ချင်းနဲ့ရင်းနေသိမ့်မနေပဲနဲ့နေခဲ့ဘူးတဲ့အချိန်ကြီးရှိသလားဆိုရင်ရှိတာပါပဲဟမ်လူတိုင်းမှာတော့အိုက်ပြဿနာတွေရှိတာပဲခဏတစ်ဖြုတ်ဖြစ်ဖြစ်တော့အက်ဂျတ်စမန့်ပရော့ဘလမ်တွေသူဖြင့်နေရာတက်တစ်ခုရောက်သွားခလေးကလေတန်းကျောင်းနေထက်တန်းကျောင်းပြောင်းသွားတယ်အတန်းကွဲပြောင်းသွားတယ်စသဖြင့်အဲ့လိုအချိန်မျိုးမ
ယ်ဟုတ်ကဲ့ပထမဦးဆုံးအဆင့်ဒီကိစ္စကိုဖြေရှင်းရမှာ तू ကတာသမီနဲ့ရင်းရင်းနေနေရဟုတ်ကဲ့တာသမီနဲ့ तू ကရင်းရင်းနေနေလို့ရှိရင်နှစ်ခုအကျိုးရှိတစ်ခုကပါလဲဆိုတာသမီဟာအနီးစပ်ဆုံးသူ့ရဲ့ဘဝမြင်ဖြစ်တဲ့မိဘနဲ့နော် human touch and interpersonal relation သူရသွားပြီရသွားတဲ့အခါသူ့တဲ့ exercise ပါလားအဲ့ဒါလုပ်နေတာပါ exercise ဆိုနော်သူ့မိဘနဲ့သူနဲ့နော်ထမင်းစားရင်စကားပြောမယ်TV ကြည့်ရင်စကားပြောမယ်အဲ့ဒီ relation လေးတွေကသူ့အတွက် interpersonal relation ကောင်းလာဖို့အတွက်အထောက်အကူဖြစ်နေပြီးသားပါဟုတ်ကဲ့ပါဒုတိယအကျိုးရှိတဲ့အချက်ကတော့အဲ့ဒီမှာအကြောင်းအကြောင်းမေးလို့ရတယ်တငယ်ချင်းတွေအကြောင်းမေးလို့ရတယ်တစ်ခါလေကြာရင်ခလေးကတငယ်ချင်းတွေကိုတစ်ခုခုသူစိတ်ကောင်းနေကြလဲဖြစ်ရင်ဖြစ်နိုင်တယ်သူ့တငယ်ချင်းတွေကသူ့ကိုဝိုင်းကျင်ထားကြတယ်လို့ထင်နေတာလဲဖြစ်ချင်းဖြစ်နိုင်တယ်အဲ့ဒီခါမျိုးမှာမိဘနဲ့စကားပြောခြင်းအဖြစ်သူဟာဒါမျိုးဟာလူတိုင်းကြုံနေကြပါလားဒါမျိုးကြရင်ဒီလိုစိတ်ကလေးထားရပါလားဆိုတာသိသွားရင်ချက်ချင်းဖြစ်မလာရင်တော့မှလာပေါင်းများစွာကြရင်တဖြည်းဖြည်း adjust ဖြစ်သွားမှာပဲဒီနေရာမှာမိဘတွေကိုဆရာအဓိကသတိပေးခြင်းတဲ့အချက်က don't be too negative နော်ဟုတ်ကဲ့ရှင်အဲ့တော့ဟိုမကြနောက်ပတ်လောက်မှာဆရာနော်ဟိုစပယ်ဖြူနော်ခဏကြီးတရစပယ်ဖြူကနေမှာဆရာမစပယ်ဖြူနုနဲ့နော်စပယ်ဖြူဆိုဆရာမစပယ်ဖြူနုခေါ်ထားတာပေါ့နော်သူကဖြူနေမကောင်နုပါနုအဆရာတော့ဟောပြောဖို့ရှိတယ်အဲ့ခေါ်ပြောတဲ့အခါမှာ child abuse ပေါ့နော်ခလေးတငယ်တွေညှဉ်းပန်းနှိပ်စက်ခြင်းကိစ္စတွေခေါ်ပြောဖို့ရှိတယ်အဲ့ဒီမှာတော့ဒါနဲ့ဒီကိစ္စနဲ့မဆိုင်ပေမဲ့လေထူးခြားတာလေးတစ်ခုပါသွားတွေ့တယ်ဆိုတော့အာလန်နိုင်ငံမှာတခြားနေရာတွေထပ်ပို့ပြီးတော့နော် internal conflicts ပေါ့မိသားစုအတွင်းတိုက်ပွဲတွေပြင်းထန်တယ်ဘာဖြစ်လို့လဲဆိုတော့မိဘတွေက unhappy ဖြစ်နော်မိဘတွေက unhappy ဖြစ်နေသူကနိုင်ငံရဲ့ politics ဆိုတာ conflict တွေများတယ်များတဲ့အခါကျတော့မိဘတွေကအိမ်မာကိုကစိတ်တူနေကြတယ်နော်အိမ်မာက negative စကားတွေပြောနေကြတယ်ရန်လိုနေကြတယ်အဲ့ဒီအခြေအနေမျိုးတွေရှိတယ်အဲ့တော့မိဘတွေကိုသတိပေးခြင်းနဲ့ဆိုတာ don't be too negative ဆိုတာအဲ့ဒါကိုပြောတာပါမိမိစိတ်ထဲမှာမိမိဘလောက်ပဲ unhappy ဖြစ်ပါစေခလေးတွေဟာ normal environment ရကြပါစေနော်အထူးသဖြင့်အရေးအကြီးဆုံးဒါဆရာစာရီထဲမှာအမြဲကြီးပါတောင်နဲ့တောင်တိတ်အပြစ်မတင်ကြပါနဲ့ဟုတ်ကဲ့ဆရာနော်တောင်နဲ့တောင်တိတ်အပြစ်မတင်ကြပါနဲ့နော်ဆက်ချက်ခင်နေလေးကြနော်နော်ယောက်ျားကမိန်းမကိုအပြစ်တင်မိန်းမကယောက်ျားအပြစ်တင်ရုံးဝပြန်လာရင်တောင်နဲ့တောင်ဘသူကဥအောင်အပြစ်တင်ရမလဲစောင့်လာလေကိုကနောက်ကျသွားရင် तू ကစအပြစ်တင်ကိုက defend လုပ်ရမယ်ကိုကစအပြစ်တင် तू က defend လုပ်ရမယ်အဲ့ခါကျတော့အပြစ်တင်မှုကိုလုံးနေခလေးကအဲ့လားကိုလမ်းလုံတာခလေးကအဲ့လားကိုလမ်းလုံတာဖြစ်တော့ကြောင်ခလေးကပါလဲဆိုတော့တကယ်ချင်းအပေါင်းတင်နေပေါင်းတဲ့အခါမှာအပြစ်ကိုလိုက်ရှာကြည့်တယ်ဟုတ်ကဲ့နော်အပြစ်ကိုလိုက်ရှာကြည့်တယ်။ तू ဟာအပြစ်ရှာခြင်းဒီသူ့ရဲ့ human relation မှာအရင်ဦးဆုံးလောက်ရမဲ့လောက်ရလို့ तू ကသဘောပေါက်သွားတယ်လမ်းလောက်သွားတယ်။အဲ့လိုမဖြစ်အောင်မိဘတွေကိုယ်တိုင်ကအချင်းချင်းလဲချစ်ချစ်ခင်ခင်ဘဝင်ကျင်ပြောတဲ့အခါမှာလဲကောင်းကွက်ကလေးတွေကိုရှာပြီးကလေးရှိမှပြောတတ်တယ်။ကလေးနဲ့ဆက်သွယ်တဲ့ငယ်ချင်းတွေအကြောင်းမေးတယ်ဆွေးနွေးတယ်လောက်တဲ့အခါကျလို့ရှိရင်လဲအတားအဲ့လိုမြင်နေဆိုမဲ့သူ့ဘက်ကကြည့်မယ်ဆိုလို့ရှိရင်လဲစသဖြင့်တာယာညှင်းပြောင်းနော်တကယ်ချင်းနေကောင်းကလေးကိုရှာပြီးပြောပြတတ်မယ်ဆိုရင်ဒီကလေးက human relation မှာပြဿနာမရှိတဲ့ကလေးဖြစ်လာနိုင်ပါတယ်နော်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ရှင် CFM caring for well being